န်းနေတဲ့တွေဆိုရင်လမ်းမထောင်တဲ့အပေါ်ကိုကလစ်တစ်ချက်လောက်နေပြီပါ VU Beauty ရဲ့ Video အချက်လက်တွေကိုကြည့်ချင်ရင် Subscribe ဆိုတဲ့နေရာလေးကိုကလစ်တစ်ချက်လောက်နေပြီပါ Website Facebook နဲ့ Instagram လည်းအားပေးကြပါဦးနော် Bye bye